တိုင်းပေါ်မှာအာဟုလေးတကောင်ကိုနေတဲ့ဗီဒီယိုတစ်ပုဒ်ပြန်လာခဲ့တယ်။တိချစ်သူတွေကဗီဒီယိုထဲကနေရာကိုတွားပြီးရှာတော့အာဟုလေးကိုရောလှုပ်တဲ့သူတွေကိုပါမတွေ့ခဲ့ဘူး။ဒါပေမဲ့တိချစ်သူတွေကလက်မလျှော့ဘူးထပ်ရှာတဲ့အခါမှာအာဟုလေးကိုအခုလိုမျိုးလှုပ်တဲ့သူတွေကိုတွေ့သွားခဲ့တယ်။ဘာလို့ဒီလိုလုပ်ရတာလဲမေးတော့ဘောင်းမီနီနဲ့လူကကျွန်တော်ချင်းပြည်နယ်မှာအာဟုသားစားနေကြရန်ကုန်ရောက်တော့စားချင်လို့ရှာရင်အင်ကြီးအဖြူနဲ့လူနဲ့တွေ့ခဲ့တယ်။ဒီအင်ကြီးအဖြူနဲ့လူကိုကျွန်တော်အာဟုသားစားချင်တာပြောပြတော့ဒီကိုကအာဟုပိုင်ရှင်နေနဲ့ကျွန်တော်ကိုချိတ်ဆက်ပေးခဲ့တယ်။အာဟုပိုင်ရှင်တွေကသူတို့အာဟုလေးကိုပေးပြီးကျွန်တော်ကိုငွေကျပ်တောင်းနဲ့ရောင်းခဲ့တယ်။အခုတော့ကျွန်တော်လည်းအာဟုသားကိုစားပြီးသွားပြီလို့ဘောင်းမီနီနဲ့လူကပြောပြခဲ့တာဖြစ်တယ်။အခုလက်ရှိမှာတော့အာဟုသားစားသူရောချိတ်ဆက်ပေးသူရောအာဟုလေးကိုတဲ့သူတွေကိုရောခံဝင်ထိုးခိုင်းလာပြီးအချုပ်ထဲထည့်ထားတယ်လို့သိရတယ်။တစ်ချစ်သူတွေကလည်းတရားစွဲပြီးလှုပ်ဆောင်တင်တာကိုဆက်လက်လှုပ်ဆောင်သွားမယ်လို့ပြောတယ်။ဒါကတော့ခံရတဲ့အာဟုလေးရဲ့ပုံဒီလောက်ချစ်စရာကောင်းတဲ့အာဟုလေးကိုတခင်တွေကိုယ်တိုင်ကငွေလေးတောင်းတော့နဲ့ပေးတာတဲ့နော်။တကယ်ကိုအာဟုလေးတော့လည်းစိတ်မကောင်းပါဘူးရှင်တိချစ်သူတွေအနေနဲ့ရောဘာများပြောချင်လဲရှင်ပြောချင်တာရှိခဲ့လို့ရှိရင်လည်း comment လေးမှာရေးတော့ခဲ့ပြီးအောင်နော်နေ့စဉ်ည9:00 နာရီပိုင်းမှာလည်းညမကြီးနေတဲ့သတင်းအကြောင်းအရာလေးတွေကိုတင်ဆက်ပေးနေတာဖြစ်လို့ page လေးကို like and follow လေးလုပ်ခဲ့ပြီးအောင်နော်နောက်ထပ်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြမယ်နော်